MS မှာကျိုးဆိုပါတယ်တစုံတရာကျိုးရှိမယ်ဆိုရင် subscribe လေးတစ်ချက်လောက်လုပ်ပေးပါကျေးဇူးတင်ပါတယ်ဟယ်လိုအားလုံးပါမင်္ဂလာပါကျွန်တော်တို့ဒီနေ့ပြောမယ့်အရာလေးကတော့ကျွန်တော်တို့ပါဠိကျောင်းကျွန်တော် share လုပ်ပြမယ်ဆိုရင်ကျွန်တော်တို့ပုံထုတ်တဲ့ခါကြရင်ကျွန်တော်တို့ပုံစံတစ်မျိုးပေါ့နော်ဥပမာ1 cm ကိုကျွန်တော်တို့ဥပမာဘယ်နဲ့ဘလောက်မီတာတို့အတိအကျနဲ့ပြောအဲ့လိုထုတ်ပြရတဲ့ပုံစံပါနော် 1 is to scale 500 1 is to 1000 1 is to 500အဲ့ဒီပုံစံတော့မဟုတ်ဘူးနော် 1 cm ပါဆိုရင်ဘယ်လောက်ရှိလဲအဲ့လိုအတိအကျနေတာပါနော်ကျွန်တော်တို့ပုံမှန်အိမ်ပုံ plan ပုံဒီမှာထုတ်တဲ့ပုံစံလေးကိုကျွန်တော်လုပ်ပြမယ်ဟုတ်ပါနော်အဲ့ဒါဆိုရင်အကျော်ဒီမှာစာလေးတစ်ခုကျွန်တော်ဟောပုံတစ်ခုကျွန်တော်အရင်ဆွဲပြမယ်ဒါကကျွန်တော်မီတာ unit နဲ့သွားပါနော်ဒါမီတာယူနစ်လို့ကျွန်တော်သွားမယ်ဒါတော့အဲတော့ PJ 200ဒီမှာ150လာတော့အဲဆိုရင်ဒီကောင်က PJ 200ဒီကောင်က150အဲတော့ကျွန်တော်တို့ဥဒီမှာဗာပြပေးမလဲဆိုရင်ဒီကျွန်တော်တို့ဒီထဲမှာကျွန်တော်တို့ line နဲ့ line လေးကျွန်တော်ဆွဲလိုက်မယ် line ပေါ့နော်တန်ဖိုးတစ်ခုနဲ့ကျွန်တော်ဆွဲပြမယ်အဲ့တန်ဖိုးတွေကကိုယ့်အကို testing လုပ်နေရတော့အဲ့ဒီဆိုပဲကျွန်တော်ကဒီကနေဒီလိုကျွန်တော်ကဥပပါကျွန်တော်ကဒီ100ဆွဲလိုက်မယ်အဲ့ဒါ100ပါဆိုလို့10ဆွဲလိုက်မယ်10 under နော်10နော်အပေါင်း20ဒီပေါင်း30ဒီပေါင်း40ဒါကဘာလို့တက်တော့ဟို dimension ပြင်ကျွန်တော်ထူပြအောင်လို့ကျွန်တော်တက်တယ်လို့50အန်တာတစ်ချက်ခေါက်လိုက်အဲ့ဒါ10 20 30ဒါ dimension တစ်ချက်ထိုးကြည့်မယ်ဆိုရင် dimension တစ်ချက်ထိုးထားလိုက်မယ်ကိုယ့်ရဲ့ပုံလေးတခုဒီမှာရှိရပါတော့เนาะဒါ dimension ထိုးထားလိုက်အဲ့ကိုယ့်ကိုတက်ပြီး testing လုပ်ချင်တယ်ဆိုလည်းအဲ့ကိုယ့်ကိုလုပ်ကြည့်လို့ရတယ်เนาะကို print နေပါကြိုးအောင်လို့စူးစမ်းပြီးကျွန်တော်ထိုးကြည့်လို့ရတယ်ဒီမှာ dimension ပါเนาะဒီမှာ10လို့ပြောเนาะဒါက10အန္တာစခောက်ဒီမှာ20ဟုတ်ပြီနော်အဲ့ဟုတ်ပြီဒါ20 30 40 50ဒါ50ပေါ်သွားတာနော်โอเคအဲ့ဒီပုံစံလေးရှိရဆိုကြပါဆိုနော်ဒီပုံစံမျိုးရှိရဒီပုံစံကျွန်တော်တို့ပုံဟိုထုတ်ပြမယ်ဘယ်လိုထုတ်မလဲဆိုရင် model ထဲကနေသွားမယ်ဟုတ်ပြီနော် model ထဲမှာ model right click page setup manager ကိုသွားမယ်အဲ့ဒီမှာဒီ model ပဲ modify တစ်ချက်နေပေးလိုက်မယ်เนาะကိုယ်ရဲ့ printer ရှင် printer တစ်ခါလဲရွေးလိုက်မယ်เนาะမရှိဘူးဆိုရင် drawing to pdf ဆိုပြီးကျွန်တော် pdf ကိုကျွန်တော် file ရွေးပေးလိုက်ပြီးရင်ကိုယ်ထုတ်မဲ့ပုံကเนาะအရှိလိုမျိုးဆိုရင်ဒီမှာ landscape portrait ကိုကြိုက်တာရွေးမယ်เนาะကျွန်တော်အခုလောက A4 ပဲရွေးပြရမှာမယ် A4 အလျားရှည်200ဆိုတော့290အရှည်ရ210တိုးတယ်เนี่ยดูอยู่ในปုံซันวะเนาะเออแล้วเราก็ center the plot ไว้อํานท้าไล่มั้ย fit to paper ตัวเท่าโอ้คณะเผาท้าไล่เนาะดังนั้นตัวเรา scale ดีอีกอ่ะดี scale เนี่ยตัวเราจะตินตินไปปะอ่ะวะเนาะไปปะชินน่ะเออ model size นี่เราก็ทุบตาวะเนาะด่าเออเราก็ bar scale เนี่ยไม่ทุบเนาะอะชื่ออ่ะด่า block 1 cm ဆို block ဆိုရာလေးကျွန်တော်ทุบตาเปาะๆมาเออ fit to ตัวဖြုတ်ท้าอย่าไปเนาะquality ရှိရပါတော့ပုံပုံထုံးမဲ့ quality ပါမစီမံထုတ်ချင်မစီမံထားလိုက်ရတယ်ပါမဖြစ်အဲ့တော့ရပြီ fit to ပဲအခုမှစပြီးတော့ဘာလို့မလဲတော့ window ကောင်းမယ် window ကိုထုတ်ချင်တဲ့ပုံလေးဒီ ਉਹ တစ်ချက်ဒီ ਉਹ တစ်ချက်နော်အဲ့လိုထုတ် click တစ်ချက်ထားလိုက်တဲ့ခါကျရင်ကျွန်တော် preview တစ်ချက်ကြည့်လိုက်ဘယ်လိုပုံစံထွက်လဲဩဒီပုံစံကြီးထွက်တယ်ဟုတ်ပြီနော်ဒီပုံစံတော့ဒီဆာရကဓမ္မရှိရပုံကတသိလေးဖြစ်နေတယ် okay အဲ့တော့ကျွန်တော်တို့ကအဲ့ဒီဟာဆိုတာလက်ရှိမှာနော် fit to paper တစ်ချက်နဲ့ကြည့်လိုက်တစ်ချက်နဲ့လိုက်ရင်ဒီအိမ်မှာရှိတဲ့ 0.86 ဆိုတဲ့ unit လေးဖြစ်သွားပြီလားဟုတ်ပြီနော် 0.86 preview ကြည့်ကြည့်လိုက်အော်ဒါကွဲဆောင်ရွက်နဲ့ဝင်းကျင်နဲ့ kait နဲ့ kait kait မဲ့ဟာပေါ့နော်ရပြီနော်အဲဒါလို့အဲ့ fit to paper ကျွန်တော်သိပါတယ်နော်ဒါကိုခဏပြန်ဖြုတ်ဒါဆိုကိုရီးယားတကယ် scale ကအညီဆိုရင် block 1ရှိရဆိုရင် 0.86 မှာရှိရဆိုတော့ကျွန်တော် 0.9 ထားကြည့်မယ်ဘာဖြစ်လဲ preview တက်ကြည့်ကြည့်9ရပါတော့เนาะဒ
ဒါဆိုကျွန်တော် 1:1 နဲ့ကျွန်တော်ထုတ်ကြည့်မှာ1ထားကြည့်မှာ1ဆိုရင်ပုံဝင်နဲ့ပုံကျုံလာဒီကပုံဝင်နဲ့ပုံပြန့်ကျင်လာဒီဘက်ကိုဟုတ်ပြီနော်ပြန့်ကျင်လာဆိုတော့1ထားလို့မရတော့ကျွန်တော်ပြရမယ် 0.5 ပဲကျွန်တော်ထားကြည့်လိုက်မယ် preview ကြည့်ကြည့်မယ်ဩ 0.5 ကျတော့နော်ဘောင်ကပျောက်ထွက်သွားပြီ SK2 အဲ့မျိုးကျွန်တော်ကစမ်းတကူဘယ်လောက်ရှိမလဲစမ်းကြည့်ရမှာနော်အဲ့တော့ကျွန်တော် 0.6 ထားကြည့်မယ် preview 0.6 မရသေးဘူးဟုတ်ပြီနော်โอเคถ้า0.6ไม่อยากดูဆိုရင်ကျွန်တော်ဟိုမှာ0.7ထားကြည့်မယ် preview SK အဲ့တော့ 0.7 မရ 0.8 preview ဟောဘောင်းလေးနည်းနည်းဝင်လာအဲ့တော့ 0.9 ထားကြည့်လိုက် preview โอเคဒါဆိုကျွန်တော် 0.9 နဲ့ဆိုရင်တော့โอเคတယ်ပေါ့เนาะဒါပဲเนาะ 0.9 နဲ့ဆိုရင်ကျွန်တော်တို့ okay တယ် SK ပြန်ထွက်အဲ့တော့ဆိုရင်အဲ့တော့ 0.9 units ဆိုတာကအခုကျွန်တော်တို့ဒီကဒီကျွန်တော်ပေပါမှာကျွန်တော်တို့အသုံးပြုမဲ့ unit ကိုပြောတာဒီအောက်က unit ဆိုတာနားလည်ထားပါနော်အဲ့တော့ window ခဏလေးကျွန်တော်ဒီမှာရှင်းပြမယ်ပုံလေးဆွဲပြီးတော့အဲ့တော့ 0.9 units ဆိုရင်ကျွန်တော်တို့ကအမြဲတမ်းပဲကျွန်တော်တို့စင်တီမီတာနဲ့ပဲပြမယ်ဟုတ်ပြီနော်ဘာလဲကျွန်တော်တို့စင်တီမီတာနဲ့ပဲပြမယ်ဥပမာဒီမှာ1ตัว millimeter ပြောတာကို1 millimeter တဲ့ตัว millimeter unit ตัวပြတာเนาะလက်ရှိအောင် milli ဆိုတာ1 milli unit ပါဆိုရင်ဘယ်လောက်ရှိလဲဆိုရင် 0.9 unit ရှိပါတယ်တဲ့ဟုတ်ပြီเนาะဒါဆိုရင်ကျွန်တော်တို့က millimeter 1 millimeter 0.9 ဆိုတော့ 1 millimeter ကျွန်တော်30 milli ဆိုရောပေတာမှာ30 milli ဆိုရင်ဒီမှာပေတာမှာကြည့်လိုက်မယ်ဆိုရင်เนาะဒါက1 2ပေါ့ဒီနှစ်ခုကြားပါ3ဒါစင်တီမီတာ1စင်တီမီတာမှာ10မီလီရှင်ဟုတ်တယ်เนาะ1စင်တီမီတာမှာ10မီလီရှင်เนาะ10မီလီဆိုတာက1စင်တီမီတာသွားကြည့်ရယ်เนาะโอเคဒါဆိုရင်ကျွန်တော်တို့ကစင်တီမီတာယူနစ်ပြချင်တယ်ဆိုရင်ဟုတ်ပြီเนาะဒီမှာ1စင်တီမီတာလို့ကျွန်တော်ရေးလိုက်မယ်ဆိုရင်ဒီဘက်ကဘယ်လောက်ဖြစ်သွားမလဲ9ဖြစ်သွားမှာပေါ့ဟုတ်ပြီเนาะအဲ့တော့1စင်တီမီတာဆိုရင်ဘယ်လောက်ဖြစ်သွားမလဲ9ကျွန်တော်ယူနစ်ကမီတာဆိုရင်ဒါဘယ်နှမီတာလဲ9မီတာလို့ပြောချင်တာသဘောတရားအတူတူပဲဟုတ်လားကျွန်တော်ကောမသိဆက်သက်ကျွန်တော်အဲ့တော့1 millimeter မှာ 0.9 ရှိရဆိုတော့30 millimeter ဆိုရင်9 unit ဖြစ်သွားမှာဟုတ်လား1 millimeter 0.9 30 millimeter ဆိုရင် 9 unit ဖြစ်သွားမှာဟုတ်လား30နဲ့မြှောက်ချလိုက်ဒီဘက်ကဟာဒါဆိုကျွန်တော်တို့ unit ကပါလေเนาะဘယ်လောက်ဖြစ်သွားလဲ1 centimeter မှာ 9 meter ဆိုတဲ့ဟာလေးပေါ့เนาะဒါဆိုကျွန်တော်တို့က 1 cm မှာ 9 meter ဆိုတဲ့ဟာလေးဖြစ်သွားမှာဒါလေးပဲရမယ်เนาะဒီပုံစံကြိုက်ပြီဆိုရင်ကျွန်တော် okay ပဲနေလိုက်မှာ close နေလိုက်မှာရပြီအရပြီဆိုရင်ကျွန်တော်တို့ကဒီမှာတကယ်ခုနပြောသလိုပေါ့နော်ဒီမှာဘာဖြစ်လဲဒီပုံလေးမှာကျွန်တော်တို့ကဒီထောင်လေးမှာကျွန်တော်တို့ကတီဒီဘိုင်းနဲ့တက်စ်ဒီဘိုင်းနဲ့ကျွန်တော်တို့ရေးပေးမယ်ဆိုလဲကျွန်တော်ရေးလို့ရတယ်ပေါ့နော်အဲ့တော့ဒီပုံကိုကျွန်တော်တို့ကဟိုဘယ်လိုပြောလို့ဆိုဒီလက်ရှိပြတဲ့ဟာ1 cm ပေါ့ခုနလို9 meter လို့ကျွန်တော်တို့ရပြီဆိုရင်တကယ်အပြင်မှာဆိုလဲပြည်တံမှာ1 cm တိုင်းလိုက်ရင်ဘယ်လောက်လဲ9 meter ဖြစ်တရားမယ်ဟုတ်ပြီနော်ဒါကကျွန်တော် testing လုပ်ပြတာကိုယ့်ရဲ့ဘက်ကိုကိုယ့်ရဲ့ပုံလေးရဲ့ scale ကိုကျွန်တော်လက်ကြည့်ပါနော် 1 cm မှာ block meter ထားရင်ရမလဲ block block ထားမလဲပေါ့နော်အဲ့တော့ဒီအဲဒီမှာဆိုကျွန်တော် test လေးကိုကျွန်တော်ရိုက်မယ် test ရိုက်မယ်ဆိုတော့ test ကိုကျွန်တော်ဒီမှာ sorry 1 cm ဇာ cm unit ပဲပြပါနော် equal to အဲကျွန်တော် 9 meter ရွာလို့ရေးလိုက်မယ်နော် 9 meter ပေါ့9 meter တဟိုးမှာ okay နော် 1 cm မှာ 9 meter okay အဲ့ဒါတော့နော်အဲ့တကယ်တကယ်ကျွန်တော်တို့ကပုံလေးထိုးလိုက်တဲ့အခါကျရင်ဒီပုံလေးတွေရောတောင်လေးတွေအောက်လေးတွေမှာကျွန်တော်တို့ကဒီလိုညွှန်းလေးပါနော် 1 cm 9 meter အဲ့လိုလေးရေးလိုက်မယ်ဆိုရင်ကျွန်တော်အပြင်မှာဒါ unit ကကျွန်တော် meter unit ဆိုကြပါဦးနော်ဒီ meter ဘယ်လောက်ရှိတယ်သိချင်တယ်ဆိုကျွန်တော်ပြန်ပြီးတော့ testing လုပ်ပြလို့ရတယ်ပေါ့နော်နော်အဲ့တော့1 cm 9 meter ဆိုရင် L under ကျွန်တော်ဒီမှာ9 meter ဆိုတော့18 underဒီ line လေးဒီဘယ်လောက်ရှိရဲ့ line လဲ DLI under 18ဒီကဲအကျူရယ်18ရှိရဲ့ line ပေါ့နော်ဒါအကျူရယ်18ရှိရဲ့ line
အဲ့တော့သူ scale လေးနည်းနည်းကြည့်မယ်သူက5စားလောက်ကြည့်လိုက်မှာ okay close เนาะဒီ line လေး18ရှိဘာလို့လဲဆိုတော့အဲ့တော့ကိုယ်စီမှာ printer ရှိရယ်ဆိုရင် printer တစ်ကောင်လေးထုတ်ကြလိုက် printer ထုတ်ပြီးရတယ်ဒီပေတံလေးကိုယူပေတံယူပေတံကနေ1 cm ကိုအဲ့ပုံမှာသွားတိုင်းလိုက်ဒီပုံမှာသွားတိုင်းလိုက်ဒီပုံရဲ့ unit မှာ1ဒီပုံရဲ့ dimension တိုင်းကြီးလိုက်ရင်လုံးဝ1 cm ဒီ section နဲ့ကွာတော့ကတိဖြစ်နေလိမ့်မယ်အော် sorry ဟို18ဆိုကိုယ်လေးကိုယ်နဲ့18ဆိုတော့2 cm နဲ့သွားကြည့်လိုက်ရင်ဒီ line လေးကနော်ဒီ line လေးဒီဘယ်လောက်နဲ့ညီမလဲ2 cm နဲ့ညီလိုက်မှပေးတယ်မှာဆိုတော့အဲ့တော့ကျွန်တော်အဲ့ model right click pixel manager အကြောင်းပြန်ပြောရမယ် modify အဲ့တော့ဒီနေရာလေးเนาะဒီနေရာမှာကျွန်တော်တို့က 1 mm ထားတယ်ဆိုတော့ဒီ unit ဒီပူပြောမြင်လဲမြင်လဲအရှိအရှိပဲမီတာဆိုမီတာ unit ပဲဖြစ်မယ်เนาะမီတာပဲဘယ်လောက်မီတာလဲ 0.9 မီတာ 1 mm ဒါမှမဟုတ်ကျွန်တော်တို့က 1 mm ဆိုပြောရအရင်များတဲ့ခါကျ 1 mm ဆိုပြောတော့ပဲ ਨੇ ဟိုဥပမာ 1 mm ဆိုအရှိတိုင်းကိုကျွန်တော်လိုက်ညှိလိုက်ညှိပြီးတော့မှကျွန်တော်တို့ကကျွန်တော်တို့ဟိုညီရဲ့ဟာဗောနော 1 mm 0.9 ဆိုတာက 1 cm 9 meter နဲ့အတူတူပဲเนาะ 1 cm 9 meter ဖြစ်သွား1 cm ဆို9 meter ဖြစ်သွားမယ်เนาะကျွန်တော် unit ပြောင်းလိုက်ရောပဲအဲ့လိုဖြိုးပြန်ရရဒီနားလေးကိုတစ်ချက်ပြဒီကပြောနေတာ fit to နဲ့မသွားအောင်เนาะ fit to paper ဆိုရင်တော့ကိုက scale မလို့ကိုချက်တလို့ထုတ်လိုက်ပုံထွက်လာလိမ့်မယ်အဲ့ဒါကိုပြောရအောင်เนาะရယူတာလေးပါပဲ close အဲ့ဒါပြီးတဲ့ခါကျမှတို့ရေ control p နဲ့เนาะ control p ဆိုရေ plot ယူမှာ drawing to ယူပြီးသားโอเคနှိပ်လိုက်တာ ਨੇ ဘာဖြစ်တယ်မှာ2 unit ကလုံးပြီးသားပဲလို့လား 1 0.9 โอเคနှိပ်လိုက်တာ ਨੇ ကျွန်တော်တို့ဘာလုပ်မလို့လဲအဲ desktop ထွက်လာ desktop ပေါ်သူရောက်သွားမှာပေါ့เนาะ yeah we desktop ပေါ်စီလိုက် drawing one model စီအဲ့ဒီမှာ drawing 1 model ဆိုရပေါ်လာပြီเนาะခဏဆောင်သူ drawing သူသူတော့လုပ်နေတော့အဲ့ဒီမှာပေါ်လာပြီเนาะဒီကောင်လေးကိုကျွန်တော်တို့က exam မှာကျွန်တော်တို့က plot ထုတ်ချလိုက်မယ် plot ထုတ်လိုက်ပြီးတော့ပုံထွက်လာတယ်မှာစက်ကူ paper ကြီးထွက်လာလိမ့်မယ်ပေါ့เนาะ paper ထွက်လာပြီဆိုရင်အဲ့ paper ကိုကျွန်တော်တို့က paper ပေါ်မှာကျွန်တော်တို့က paper လေးတစ်ချောင်းစောင်းထား paper တစ်ချောင်းစောင်းထား paper မှာ 1 cm အမြင်တိုင်းဘယ်လောက်နဲ့သွားညီမလဲ 9 meter နဲ့သွားညီမယ်เนาะ 2 cm ဆိုရင် 9 meter အဲ့တော့ဒီ paper ကိုကျွန်တော်တို့အစ်စမဲဒီဒီပုံသွားပါတော့ပေတံကယူတန်းလိုက်တိုင်းလိုက်လို့မှဟိုပေတံက1 cm ရှိတိုင်း9 meter ဆိုရင်ဘယ်လောက် cm ရှိလဲကော့ကိုတွက်လိုက်ပြီးတော့မှ meter တွက်လို့ရရပါတော့တကယ်ပြင်မှာအဲ့လိုစောက်ရမှာပါတော့1 cm 9 meter ဆိုရင်ရမလားတော့မသိနော်ဒါဆိုတော့ကော့ကိုဒီအိုင်းလို့ကြည့်ပါဒါဆိုရင်တော့ဒါကတော့ဟို border space တွေကကျွန်တော်တို့က scale နဲ့ထုတ်တဲ့ဟာကိုပြပြတာပါအားလုံးအဆင်ပြေပါစေ